Hello, hello, my girl. Wow, poor man, Chengan is just about it. So, hello, the ma Nibia, a piano to a Chelsea ma. Let's see, Basie Nibia Pide, the Javi Nepa, the video, the Dini 20, you know. So, Javi, Lamin, you are the piano stream, Chelsea, go yawla, ma labo. So, Chelsea didn't break the Dinio, Javi go to watch Jajala. Ujavi the yawla me solution, you know, Javi the yawla me solution, Chelsea go, piano, pin, and melon, you go, Tinala. So, no, they meet him, Zuraga. Rujomle. Leshi Chelsea ma pini de piatana ga ni piate yaw de pini de piatana ri mho bu ya Thru ye recruitment team ma go ga piatana ri amya yi shi de bo Da abin gazama ri ye injury piatana ri Pidu shi yin leshi kwenye ma gazani de gazama ri ye Juban atomu piatana ri diyao ne diyao ba link ma mishi da ri So amya yi webya Chelsea ma pini de piatana ri ga So Mauricio Pochettino ga Lolo de ma Chelsea ma chini kaomri wao Chelsea tiyan pari de te uti yao ma Pochettino go the watch out at the regional museum. Emeru Pochettino Niama Zabi Yaula Lubono, Pobido two dwelling regional matimu. Ya Pobido two dwelling regional matimu. Pochettino Solution in General Tavaro, Chelsea good Nuya di Apianchi, Maviadilla, Nuya Yadio Chisem Wedima, Kongong Pins in Lara. Kongong Pins in Labido, and Gugu, 2 year, sister Nema, Miache Tona, Rayonabe Yadi Sama, that General Musubo, and Bilusin, Chisem Wedima, three into Blue Petane, Kazajin, the lesser regional Kongong Miari. Melashi Chesi Maga Mayao Leshi Matinlu Pimalao Tinlu Pimala Bene Bono Kenzi Magale Diago Siba Ma Mima Balu Shin Chinia Magono Diago Siba Babia Misolution Ever Do Ye at that you in it no the Roy Time Pet Wavi Chesi ya Diago Siba the Sharkas Amarigo Midi Yaromis Ramuri General Pit Wavi Avi Melu Diago Siba the Bubido Kone do Shabia Nole Pama Michu Chesi Maga, now Danga, Tropietana G, the Tabarajo, now Dangu G, Miss Rushi, or any good mother to Pomon can canavia. Now go biliari, Nagulam to biliaribo. She must read Kawi had alone in Menu. So good Martiaga, alone on Kana, me Benalon Kana, Maribia, Kanema, alone on Kawane, Mamho, so Dari di Kazim, Kazikani, Sabido, Lare, Yamuria, Didam, so Kazikaza Mari, Nebo, not Kazikaza Haniga, Totogu, Arnade. No, we did billionaire, don't have it all. I say, my ye change it to Mokonamu. Can say, my decay, relying with Pilu Yame Pliarigo Yam Mokonamu. After all, Darama Livicuero Paro Parinari Pit on Mamadu, no? Right, my Raja Gona, be my lessy Chelsea Leja, your own time back gona. So Chelsea Maga, can say, they might roach you in it. Did he tell you, Aguru Yame Pliam Shibu? So Tariga, lessy ma, Javi Lalebe, Miai Pinu Yaname Yarim Ho. ကျွန်တော်တို့လို့ဒီမှာကျွန်တော်ကတော့နီးပြားစာပြီးရောက်လာတဲ့ပလင်းစတိုင်တွေတွေ့ရမလားပါညာပေါ့အဲ့ဒီဘာစီလိုနာမှာတော့မှသူတိုင်ပက်နေတာဗျဆိုတော့ချယ်စီလိုအပ်တာကစာပြီးလို့နီးပြားမျိုးမဟုတ်ဘူးရသေးလားဂျီရူမှာအောင်မြင်နီးပြားမျိုးကျွန်တော်တို့ကခေါ်ရမှာချယ်စီကထားပါတော့ဟိုချယ်စီကလက်ရှိကျွန်တော်တို့တခြားကျွန်တော်ကြည့်ရင်ချယ်စီကသူကပရိုဂျက်နဲ့ပေါ့နော်ကျွန်တော်လင်းငါ၆နှစ်သွားတဲ့အတင
ဒီနေ့ဖလားရတဲ့နောက်နေ့အခြေအနေမကောင်းအောင်ကြောင်းမယ်ဒါမျိုးတွေဆိုတော့လက်ရှိအုံနာတွေအုံနာအစ်မှာဘယ်လိုလာမလဲတော့မသိဘူးပေါ့ဗျာရှိမှာပြောင်းနေတဲ့လောက်ထားတယ်ဆိုပြီးလက်ရှိမှာပိုချက်တီနိုကတော့သူတို့တွေစိတ်ရှိရှိထားနေတယ်ဒါမျိုးတွေကျွန်တော်ပြောချင်တာကလက်ရှိမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတော့မက်စ်တူချယ်လို့ဆိုလာမယ့်နေရာဒီပြောင်းရှိမှာဖရီးဖြစ်တော့မှာပြန်ခန့်မှာလားဒ
ရှိရပြသည်လားဆိုတော့ဒီလိုနီးပြမျိုးတွေနဲ့အဆင်မပြေဘူးဒါပေမဲ့လို့လက်ရှိခေါ်ထားတဲ့ကစားမတွေဒီသူတို့နီးပြတွေလိုမျိုးပေါ့နော်ကျွန်တော်တို့ဒါဒီခန်းစစ်ကိုအသားပေးတဲ့နီးပြတွေမှာအဆင်ပြေတဲ့ player တွေမဟုတ်ဘူးချဲစီကအဲ့ဒါတခုတော့ရှိတယ်ဆိုတော့ဇာဗီရိုဘာလို့နဲ့အဆင်ပြေလားဆိုတော့ကျွန်တော်ကတော့ပိုချက်တီနိုထက်ပိုပြီးတော့ကောင်းအောင်ဇာဗီလေးလုံးပြနိုင်မယ်မထင်ဘူးဒီလားချဲစီကျွန်တော်ကတော့ပိုချက်တီနိုကလက်ရှိမှာအသားကျလို့ဖြစ်နေပြီလက်ရှိအားဘာပလန်မှမရှိဘူးဘာကစားဟမ်းမှမရှိဘူးဘာညာပြောနေကြရပြီမြဲလို့ပလီယာတွေကိုကျွန်တော်အရင်ကြည့်ပြပြောချင်တာကကျွန်တော်ကတစ်ခါတည်းကြားလို့ကျင်အချီနေမကောင်းရင်နီးပြစီကိုရောက်ရောက်သွားတာကဒါသဘာဝပါဒီမနော်လက်ရှိမှာလည်းပိုချက်တီနိုကလုံးဝဒီအပြစ်ကင်းနေတာမျိုးမဟုတ်ဘူးယားတည်လားပိုချက်တီနိုလည်းပဲတောင်းယူရမယ့်အရာတွေအများကြီးရှိတာပေါ့နော်ကစားမရွေးချယ်မှုတွေနော်နောက်တန်းဆက်လက်ချောက်မှုတွေနော်တိုက်စစ်မှာကျွန်တော်တို့ပေါ့နော်ကိုးပယ်မှာကဲကဲနေလို့တိုင်းပက်နော်အဆင်ပြေတယ်ဆိုတာမျိုးတွေဒါတွေပဲဗျာဒါပေမဲ့လို့ချဲစီတင်းရဲ့လက်ရှိကစားနေတဲ့ကစားမတွေကိုကျွန်တော်ကြည့်လိုက်ဘလို့မှအာကူလို့မရဘူး။ကွင်းလယ်မှာဆိုလို့ရှိရင်သူအများကြီးမျောလင့်ထားတဲ့ကစားမတွေဗျ။ဒါပေမဲ့ normal pass တွေကိုပေးနေတာတွေကလွဲလို့ရှိရင်အဆင်မပြေဘူး။ပြီးဒီကွင်းလယ်ကတော့မင်းဗါလဲပြိုင်ဘက်ကတိုက်စစ်ဆင်လာပြီဆိုဘလို့မှမထိနိုင်ဘူး။
เนาะบะลูมันไม่ไถ่ได้มุเสียตะมาสอเตียาดีโลนี้บ้าจรเราจี้ๆเมย์สรุษิงคนาเกเลงาก้วนเลมาอกางซุงเมย์ดาโดมาอังกฤษเลยุษิงนี่โกตวากะซาบีเปลี่ยนลาได้นาวไปมาบะมันไต่ฮู้ดอดาหมอတော့ကွင်းလယ်မှာဆိုလို့ရင်အန်ဇိုဖာနန်ဒက်စ်တို့ကျွန်တော်ပေါ့နော်ကန်စီရိုတို့က normal pass တွေပဲပလုပ်ပြီးတော့ကစားနေတာဒါမှဒါတော့မှကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲဆိုတော့ဒီအန်ဇိုတို့ဘာလို့ကတခါတလေမှာ line breaking pass တွေပေးပြီးတော့သူ risk ယူတာမျိုးတွေကျွန်တော်တွေ့ကောင်းတွေ့ရနိုင်သေးတယ်အချိန်ကြီးကမကောင်းဘူးဆိုတော့ Chelsea မှာကိုကကစားမရစီမှာကိုကအဆင်မပြေ Raheem Sterling တို့နော်ကျွန်တော်တို့က goal တွေချော်သွင်းတာမျိုး Nicolas Jackson တို့ goal တွေချော်သွင်းတာမျိုး Mudryk တို့ထောင်းကန်တာမျိုးတော့ Kopen မှာလောက်ကလွှဲရင်ကျန်တဲ့ player တွေက19 9ထိုက်တဲ့ပွဲစဉ်တွေမှာတောင်မှဒီကစားမားတွေကကျွန်တော်ဘယ်တော့ဘိုးမသွင်းနိုင်ခဲ့တဲ့အတွက်ဂိုးတွေမရခဲ့ပဲနဲ့9ပွဲတွေပျောက်ခဲ့တာအများကြီး Chelsea ရဲ့ DRD ကိုကျွန်တော်ပြန်ကြည့်ကြည့်ဘောလုံးပိုင်ဆိုင်မှုတွေအသာစီးရပြီးတော့ကစားနိုင်တဲ့ chance တွေဖန်တီးနိုင်တဲ့ဂိုးကြတော့မရဘူးဒါကြောင့်လည်း Jason တို့ဘာလို့ဆိုလို့ချင်း DRD မှာအပြောခံရဆုံးဗျာเนาะ Raheem Sterling တို့ဆိုလို့ချင်းအပြောခံရဆုံးဗျာ Mudryk တို့ဆိုလို့ချင်းဝုံတိုင်းဝုံတိုင်းမကျော်ဖြတ်လာပြီးအုံတို့ကန်ထပ်ပလိုက်တာဘယ်ရောက်မှမသိဘူးအဲ့အဲ့လိုမျိုးတွေပေါ့ဆိုတော့ Chelsea မှာကတိုက်စစ်အကြီးတွေကတအားစကားပြောတယ်ကိုပဲမာတို့ဘာလို့ပြိုင်ပွဲစုံမှာနော်ဂိုးတွေပါတွေတောက်ချောက်သွင်းပြီးတော့ဖန်တီးမှုတွေလုပ်နေလို့တော်လေးကံကောင်းနေတာ။အဲကျွန်တော်ကတော့လက်ရှိမိုရီကီတို့ပါတို့ညာချမ်းမှာထားသုံးမယ်ဆိုရင်တော့မှလည်းအချိန်ကြီးကောင်းမနေပဲ။ကျွန်တော်ချက်စီမှာပြဿနာကကစားမားတွေရဲ့ပြဿနာတွေကနီးပြပြဿနာတွေတအားကြီးတယ်။အာနီးပြပြောင်းလဲလိုက်ရင်ဒါတွေကအကုန်အချိန်ကြီးကောင်းလာပါမှာ။မထင်တဲ့ဆရာသမားတွေမထင်တဲ့နီးပြပြောင်းတာဘယ်နှခါရှိနေပြီလဲချက်စီမှာ။ဟုတ်တယ်မလားနော်။ရီလိုပဲဖြစ်ဖြစ်ဗျာ။နော်လနဲ့ပဲဖြစ်ဖြစ်နှစ်နဲ့ပဲချီပဲဖြစ်ဖြစ်ပြောင်းလဲနေတာတွေကျွန်တော်ချက်စီမှာရှိနေပြီဗျာ။အဲ့မဲ့ကစားမားတွေဒီတက်ပို့ပြီးတော့ကောင်းမလာဘူးဒီတက်ပို့ပြီးတော့ကျွန်တော်ဘောနော်ဒါတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ကစားလာကြခြင်းမရှိဘူးအဲ့ကျွန်တော်ချဲစီမှာဇာဘီလာလည်းပဲထူးမယ်လို့ကျွန်တော်မထင်ဘူးကျွန်တော်သာဆိုလို့ရှိရင်တော့ဘောနော်ဒါကျွန်တော်လက်ရှိ United ဆိုလို့ရှိရင်ပဲကျွန်တော်ကအဲရစ်တန်ဟာကိုဆက်ရှိစေခြင်းပြီးတော့ player တွေကိုအမှန်ကန်ပြောင်းစေခြင်းတာเนาะဆိုတော့လက်ရှိချဲစီမှာလည်းပဲအဲ့ဒါလိုပဲ Mauricio Pochettino ကိုပြောင်းတာကချဲစီကိုဘောနော် Top 4ဝင်သွားစေမယ့်ပုံစံမျိုးဖြစ်သွားမှာမဟုတ်ဘူး Pochettino ကိုပြောင်းပြီးတော့မြို့ဂျာဘီကိုခန့်မလားနော်ကျွန်တော်တို့ဒီယာဂျီဆာလို့ပေါ့ဗျာယာဂျီဆာလို့ပေါ့အာဒီလူကိုခေါ်တယ်လူလူကိုခေါ်တယ်ပိုချက်တီနိုမြင့်ခုမှဆောက်ရောက်တာရှိသေးတယ်ဖလားရတော့မယ်လို့ပြောခဲ့ကြသလိုပဲအခုကျတော့ဘာဖြစ်လာဘာမှမဖြစ်ကြဘူးပဲဖြစ်မလာကြဘူးဆိုတော့အရာအလုံးကနီးပြားတယောက်တည်းပြောင်းလဲတာပေါ့မှာမူတီးမနေဘူးဗျာသိလားဆိုတော့ Chelsea အနေနဲ့ပေါ့နော်ကျွန်တော်ကတော့နီးပြားကိုပြောင်းလဲတယ်ဆိုတာမျိုးထက် player တွေကိုအရင်ဆုံးကျွန်တော်တို့ပါပြောင်းလဲဖို့ကြိုးပမ်းမှာအခုကဗျာပြောင်းလဲဖို့ကြိုးပမ်းမှာကိုကျွန်တော်ပြောကြတာပြောတာဒီကစားမားတွေက billion နဲ့ချီတုံးပြီးတော့ဝယ်ထားတဲ့ကစားမားတွေကြီးပဲရဲ့အန်ဇိုပြောင်းလဲကြမလို့ဗျာ။ကန်စီတိုပြောင်းလဲမှာမဟုတ်ဘူးဗျာ။နော်ဟုတ်တယ်မလားနော်။ကျွန်တော်လီဗေကိုဝဲတို့နော်ဘရိုက်တန်မှာတော့ကောင်းပြီးတော့ကျွန်တော်ရောက်လာတာပြောင်းလဲကြရှိမှာမဟုတ်ဘူး။မင်းကူကယ်ရီလာတို့သူတို့ပြောင်းလဲမှာမဟုတ်ဘူး။တိုက်စစ်မှာသူတို့ကျင်နေပဲစတာလင်းပြောင်းလဲမှာမဟုတ်ဘူး။နီကလက်ဂျက်ဆင်ပြောင်းလဲမှာမဟုတ်ဘူး။ဒါပေမဲ့ဒီကစားမားတွေ quality ပြည့်လာဆိုတော့မပြည့်ဘူး။ဥပင်မှာတော့ပဲကျွန်တော်အချိန်ကြီးကောင်းနေတာ။ဟုတ်တယ်မလား။ခရစ်စတိုဖာအန်ကူကူမင်းအချိန်ကြီးမကောင်းဘူးဒဏ်ရာတွေရနေတယ်။ဒါမှမဟုတ်ဘူး။ဒါကြောင့်ကျွန်တော်ကတော့ကစားမားတွေလည်းပြောင်းလဲဖို့မရှိတဲ့ Chelsea ကနီးပြပြောင်းလဲလက်ကားပဲလို့ကျွန်တော်ယူဆတယ်။နော်။အကယ်လို့ဂျာဘီရောက်လာလဲမင်းဘယ်တော့ပူကောင်းနိုင်မှာလဲ။နော်ပရမယာဒီ9ယာဒီဝက်9တပွဲ2ပွဲပေါ့အဲ့ဒါမလားနော်ယာဒီဝက်အခုလိုချင်းမျိုးရောက်လာဒီလိုချင်းမျိုးပြန်ရောက်လာမှာပဲဘာလို့လဲဆိုတော့လက်ရှိမှာနီးပြကိုပြောင်းလိုက်တာ ਨੇ အရာအလုံးအဆင်ပြေသွားမှာမဟုတ်လို့ပဲကစားမားဒီမှာကိုကအားနေတာဒီအများကြီးအဆင်မပြေတဲ့ကစားမားဒီအများကြီးပဲနော်ဆိုတော့ချဲစီနီတင်းရဲ့ပြည့်သက်တွေရောတကယ်ရောကိုချက်တီနိုကိုပြောင်းလဲတာ ਨੇ ဒီထက်ပို့ပြီးတော့ကောင်းလာကြမယ်လို့ညီတို့ထင်ကြလားဒီကစားမားဒီ ਨੇ ဆွေးနွေးကြပါအောင်ဆိုတော့ကြည့်ကြပါပြီညီကိုများလုံးကိုချစ်ကြည့်များဒီမှာတယ် channel လေးကို subscribe လုပ်ရသေးဘူးဆိုတော့ယနေ့ပြတော့တောင်းဆိုပါတယ် Facebook page လေးကိုလည်း like and follow လုပ်ပေးကြပါအောင်အားလုံးကိုကျေးဇူးပါ